Hello， 来德国玻璃量度怎么样？我帮你看一下。好 ，OK， 这下break 的吧，金龙啊。哦 ，OK， 今天晚上你，这下路上我帮你看一下，过去送你家吧，没太等了就。哦，这下我金龙，你家路这下路好了吧？这下。家吧。哦，这下刚收了烟酒进来，这下。这下过年路上金龙过年去吧，这下。哦，家吧，你哩，过夜不是兄弟为了嘛，我说的，还得那过年为了你哩过，不一样嘛。但那烟我们全部打进你过去呀。哦，烟我买了是啊，收牛了嘛是有些，烟我那只能都泡面不些。不是嘞，过一晚再不如烟吧嘞。啥时候到站你来看看，这片嘛别再没包你，我站在那老你不要包你啊。在几度呢？在几度呢？在。啊，我死了没没过，我死了没没过，我死了没没过。烟叫人过。
ဒီကိုလုံးလေဟုတ်ငါမှသင်လို့ပြောစီရကွာအာနဲ့အညာနဲ့မှသင်တာလေဒါမှမဟုတ်သူကတပုတ်မှနှစ်တိုင်းပွဲပဲပေးရတယ်ညသူပေါ်လဲဗာပြုတ်လို့လဲကွာတို့ပေါ်တော့ကောင်းပြီးတော့ဒီစီသားစီတွေ့မှာပေးတာကွာသူကငါတို့အလုပ်သမားလေအဆက်ပေးထားတာပဲဒီတော့တော့စားရမှာပေါ့ကွာမရနဲ့ငါတို့ပေးတာတချင်းဆိုဖို့လေအဆူတော်လုပ်ဖို့နေတိုင်းစီစားစီကသူကမြစ်တန်နဲ့ကြည့်ခဲ့ရဘာလို့ဒီသူ့ကြောင့်နဲ့အမှုပညာလမ်းကြောင်းကိုရောက်ခဲ့တာကိုသူကြီးမကောင်းကြောင်းကိုတော့မပြောသင့်ဘူးကွာအော်မင်းရတယ်ကွာတမိမိမှတမိရတာကွာစံပေးမှစီရတာကွာမင်းရတယ်အဲ့လောက်မှဖြစ်နေတော့မှာလေပြေးပါကွာပြေးပါပြန်ကြည့်ပါရောဒါပဲနော်